How can we, the Burmese of the diaspora, help our country and our people from abroad? ဒီတော့ကျမတို့ဒီမှာရောက်နေတဲ့မြန်မာနိုင်ငံကထွက်လာတဲ့ပြည်သူပြည်သားတွေတခြားကမ္ဘာနိုင်ငံအသီးသီးမှာရောက်နေတဲ့ပြည်သူပြည်သားတွေဟာကျမတို့နိုင်ငံကိုဘယ်လိုပြန်ပြီးတော့ကူညီနိုင်မလဲဆိုတာတယောက်ချင်းတယောက်ချင်းကကိုယ့်ရဲ့အရေးအချင်းကိုဘယ်လိုသုံးနိုင်မလဲဆိုတာကိုပထမစဉ်းစားရမယ်။အကျွန်မကိုမေးတဲ့မေးခွန်းတစ်ခုကိုခဏခဏကျွန်မကိုမေးတဲ့မေးခွန်းတစ်ခုရှိပါတယ်။အဲ့ဒါဒီနောက်မှပါလာမလားတော့မသိဘူး။ဒီလိုဒီအချိန်မှာမြန်မာနိုင်ငံကိုပြန်ဖို့အချိန်တန်ပြီလားတဲ့။ကျွန်မအမြဲပြောရတာကိုယ့်ဘာကိုဆုံးဖြတ်ရမယ်။လူတိုင်းလူတိုင်းဟာကိုယ့်ဘဝအတွက်ကိုတာဝန်ယူရမယ်။ကိုယ့်ဆုံးဖြတ်ချက်အတွက်ကိုတာဝန်ယူရမယ်။ကျွန်မကိုမေးပြီးတော့ကျွန်မကပြန်လာပါဆိုလို့ပြန်လာတာအခုတော့အဆင်မပြေပါဘူးလို့ပြောလို့မရဘူးနော်။အဲ့တော့ကိုယ့်ဘာကိုဆုံးဖြတ်ရအောင်။အဲ့တော့ကိုဆုံးဖြတ်တဲ့နေရာမှာနှစ်ဖက်ကကြည့်ရမယ်။ကိုကဘာပေးနိုင်မလဲ။နော်။နောက်ကိုကဘာရဖို့မျှော်လင့်တယ်လဲ။အဲ့ဒါကိုလက်တွေ့ကြကြရင်ဆိုင်မှာတချို့ကပြောတယ်ကျွန်တော်တို့ကပြန်ပေးဖို့ပဲလာတာ။ဒါဟာတကယ်တော့သဘာဝမကျအောင်။ဒါလူသဘာဝဆိုတော့ကိုလည်းပြန်လူကျင်တာပဲ။ကိုမှလည်းမျှော်လင့်ချက်ကလေးရှိတာပဲ။အအနည်းဆုံးတော့ကိုမိသားစုနဲ့အေးအေးဆေးဆေးနေကျင်တယ်ဆိုတော့မျှော်လင့်ချက်ကလေးရှိမယ်။ဒါတော့ကိုကဘာပေးနိုင်မလဲကိုကဘာလူကျင်တယ်လဲဆိုတာကိုဓမ္မဒိဋ္ဌံကြကြစဉ်းစားပါစဉ်းစားကြည့်ပါငါဒါလူကျင်တယ်ဒါတကယ်ငါရနိုင်မဲ့အခြေအနေရှိသလားမရနိုင်လို့ရှိလို့ရှင်ငါဘယ်လိုဒါကိုမြင်မလဲဒါကိုပေးကျင်တယ်ပေးနိုင်မဲ့အခြေအနေရှိသလားကိုပေးကျင်နိုင်တယ်ပေးလို့ရတာမဟုတ်ဘူးနော်ပေးနိုင်ဖို့အခြေအနေပေးမှပေးလို့ရတာအဲ့ဒါကိုဆုံးဖြတ်စေချင်တယ်အဲ့တော့အခုဒီမိကွန်းဟာလည်းနောက်ဆုံးကြတော့ဒီအဖြေနဲ့တူတူပါပဲကိုမဘာပေးနိုင်တာရှိလဲဘယ်လိုနည်းနဲ့ပေးနိုင်မလဲထိထိရောက်ရောက်ပေးနိုင်ပါမလားတူးချင်းတူးချင်းကနေပြီးတော့စဉ်းစားရမယ်ဥပမာကိုကနေပြီးတော့အဆရာဝင်ဆိုလို့ရှိရင်ကျမရေးဘက်မှာဘယ်လိုကူညီနိုင်မလဲဒါမှမဟုတ်ကိုကနေပြီးတော့ပညာရေးဘက်မှာစိတ်ပါဝင်စားရတယ်ဆိုရင်ပညာရေးဘက်ကနေဘယ်လိုကူညီနိုင်မလဲလက်တွေ့ကြကြစဉ်းစားပါအခွင့်အရေးတွေကအခွင့်အရေးတွေကဘာရှိလဲကူညီရမယ့်အခွင့်အရေးတွေတော့ကိုကရောဘာပဲပြောပြောပေါ့နော်တခြားဘာမှမလိုချင်ဘူးဆိုပေမဲ့လေကိုအလုတ်ရဲ့လုတ်ကိုလုတ်တဲ့အလုတ်မှာတော့ကျင်းနှံ့ဖို့တော့လိုချင်ကြမှာပဲဒီကျင်းနှံ့ဖို့ရနိုင်မလားဆိုတော့တိတိကျကျစဉ်းစားပါကိုမျော်လင့်သလောက်မရနိုင်လို့ရှင်ရောဆက်ပြီးတော့ရပ်တည်နိုင်မလားဆိုတော့တိတိကျကျစဉ်းစားပါအလက်တွေကျကျပြောရမယ်ဆိုရင်တော့နည်းနည်းလေးတော့စမ်းကြည့်ပေါ့ဥပမာချက်ချင်းမဆုံးဖြတ်ခြင်းတွားပြီးတော့လဲတာတို့တွားပြီးတော့ကြည်တာတို့တခြားကိုနီးကိုလိုအရေးချင်းရှိတဲ့သူတယောက်ကနေပြန်ပြီးလုတ်တဲ့အခါမှာအဆင်ပြေလားဆိုတာကိုစုံစမ်းကြည့်တာတို့အဲ့ဒါမျိုးတွေလုတ်ပါလို့လက်တွေ့ကြကြဟိုချင်းကပ်ပါတိတ်စိတ်ကူးမရင်ပါနဲ့စိတ်ကူးရင်လည်းဆိုတာဟာသူ့အချိန်နဲ့သူ့အခါတော့ရှိပါတယ်ဒါပေမဲ့ကျွန်မအမြဲပဲပြောတယ်မျော်လင့်ချက်ဆိုတာတော့အလုတ်နဲ့ဖြည့်ဆည်းရမယ်အဲ့တော့စိတ်ကူးရင်ုံနဲ့မရဘူးဒီစိတ်ကူးရင်မှုကိုလက်တွေ့ကြကြဖြစ်အောင်လို့တိတ်တိတ်ချာချာဟိုမျက်စိဖွင့်ပြီးတော့မျက်စိဇုံမိတ်ပြီးတော့မဟုတ်ဘဲနဲ့မျက်စိဖွင့်ပြီးတော့ကြည့်ပြီးတော့ကိုလျှောက်ချင်တယ်ဆိုတဲ့လမ်းကိုလျှောက်ရဲရဲလားလျှောက်နိုင်မှာလားဆိုတာကိုဆုံးဖြတ်ကြပါဦးကျွန်မ